let me train and you need and I want you to ana shin go mi pyan ni yan pyan ya le na ga re sai ya ko a to wa ye cho sa ni ni di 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 dan du a lu ni mya ye ga lo ye khwe ye di ne ka wa ni shi ya cho na မအူဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဦးရင်မောင်ကလက်တလောဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးပြည်သူကိုအသိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပြည်ထောင်စုဝန်ကြီးဦးရင်မောင်ကလူမှုတော်လှန်ရေးအောင်မြင်ပြီးအကြမ်းဖက်စစ်ကောင်စီကိုအမြင့်ပြတ်ချေမှုန်းနိုင်မှုအတွက်ဆိုရင်အမျိုးသားညီညွတ်ရေးအစိုးရနဲ့ PDF တွေကိုအချိန်တစ်ခုပေးဖို့လိုအပ်တယ်လို့ပြောလိုက်တာပါ။ဆရာနာရှင်ကိုတဆိုးရှေခွင့်မရစေရဘူးဆိုတဲ့ဂရုကိုလည်းပေးထားပါတယ်။ရဲဘော်တွေမိတ်ဆွေတွေရဲ့လေးနက်တဲ့အကြံပြုတိုက်တွန်းချက်တွေအပေါ်မှာလည်းနာခံဆောင်ရွက်ဖို့ရှိတယ်ဆိုတာလည်းထည့်သွင်းပြောကြားထားပါတယ်။စစ်ပွဲကြောင့်ပြည်သူတွေတည်ဆုံနေရမှုအပေါ်အမျိုးသားညီညွတ်ရေးအစိုးရကိုအမလို့အမရဖြစ်တာတွေရှိနေပေမဲ့လည်းစစ်မဟာဗျူဟာနဲ့စီမံချက်တွေဟာစည်ရေးဆိုင်ရာလှုပ်ဝက်ချက်တွေဖြစ်တာကြောင့်အားလုံးအသိပေးရှင်းပြလို့မရတဲ့အပေါ်မှာနားလည်ပေးကြဖို့ကိုလည်းဥယျာဉ်မွန်ကပြောထားပါဗျ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လူအင်အားရန်မွန်ငွေအင်အားလက်နက်အင်အားတွေကလှစ်ဝက်ချက်တွေဖြစ်တဲ့အတွက်ပြောလို့မရတဲ့အကြောင်းနဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အားလုံးကိုအကျိုးရှိအောင်နဲ့အထူးအဆုံးဖြစ်အောင်စီမံခန့်ခွဲသုံးစွဲနေတယ်လို့လည်းပြောထားပါဗျ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရိုးဖြောင်းတဲ့စိတ်နှလုံးနဲ့ကိုယ်စွမ်းညံစွမ်းရှိသမျှမခိုမကန့်အလုံးလုံးနေတဲ့ဆိုတာနဲ့စစ်ကောင်စီရဲ့အကြမ်းဖက်နှိပ်စက်မှုတွေကိုအပြင်းထန်ခံနေရတဲ့ပြည်သူတွေစစ်မြေပြင်မှာအသက်ဆော့တိုက်ပွဲဝင်နေတဲ့တော်လှန်ရေးရဲဘော်တွေကိုအားတက်စေမယ့်စကားတော်လှန်စစ်အတွက်အကျိုးရှိမယ့်စကားတွေကိုပဲများများပြောစီလိုတယ်လို့တိုက်တွန်းထားပါသေးတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့
ပြည်သူ့ခုခံတွန်းလှန်စစ်ကိုအစီအစဉ်ရှိရှိဆင်နွှဲနေတာဖြစ်ပြီးတော့မဟာမိတ်တွေနဲ့ညှိနှိုင်းရေးဆွဲထားတဲ့မဟာဗျူဟာအစီအစဉ်ကိုစနစ်တကျနဲ့အကောင့်ထဲဖုံးနေတာဖြစ်တယ်လို့လည်းဥယျာဉ်မွန်ကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ငွေတိုက်စာချုပ်တွေကိုပြည်ရင်းပြည်ပရိမှပြန်လည်ရောင်းချပေးနေပြီဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။အမျိုးသားညီညွတ်ရေးအစိုးရကရောင်းချနေတဲ့ငွေတိုက်စာချုပ်တွေကိုရန်နာထားရကနေအခုချိန်မှာတော့ပြည်ရင်းပြည်ပရိမှပြန်လည်ရောင်းချပေးတော့မှာဖြစ်တဲ့အကြောင်းသတင်းထုတ်ပြန်လိုက်ပါတယ်။ပြည်ရင်းရောပြည်ပမှာပါရောင်းချပေးတော့မယ့်ငွေတိုက်စာချုပ်တွေကို KPICT နဲ့ NUG တို့ပူးပေါင်းပြီးတော့ရောင်းချမှာဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားတာပါ။ဒါအပြင်ဘယ်လိုပုံစံတွေနဲ့ဝယ်ယူရမလဲဆိုတာကိုလည်း website ပေါ်မှာကြေညာပေးသွားမယ်လို့ဆိုထားပါတယ်။ KPICT ဆိုတာက Kachin Political Interim Coordination Team ဖြစ်ပြီးတော့ KIO ရဲ့ငွေကြေးပို့ဆောင်ရေးစနစ်အုပ်ချုပ်ရေးနဲ့ဗန်စနစ်တွေအတိုင်းပူးပေါင်းလုပ်ဆောင်တာလည်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ရင်းအခွန်ဦးစီးဌာနကတော့ရောင်းချထားပြီးဖြစ်တဲ့ငွေတိုက်စာချုပ်တွေထဲကစုစုပေါင်း 4,183 ဆောင်ကိုဝယ်ယူထားသူတွေစီကိုပေးပို့ထားပြီးဖြစ်ကြောင်းနဲ့ကြန့်ရှိတဲ့ငွေတိုက်စာချုပ်တွေကိုလည်းအချိန်မီပေးပို့နိုင်မှုအရေးလှုပ်ဆောင်နေတယ်လို့သတင်းထုတ်ပြန်ထားပါတယ်။ငွေတိုက်စာချုပ်နဲ့ပတ်သက်ပြီးနောက်ဆုံးရသတင်းအချက်အလက်တွေကို www.unitedbonds.nug.org မှာစောင့်ကြည့်နိုင်ပါတယ်။အကြမ်းဖက်စစ်ကောင်စီကပြည်တွင်းဥပဒေတွေနိုင်ငံတကာဥပဒေတွေနဲ့ကျင့်ဝတ်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတဲ့အကြောင်းပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကရင်ဒီပြည်နယ်ဖရူဆိုမြို့နယ်မိုးဆိုကျေးရွာမှာအကြမ်းဖက်စစ်ကောင်စီကဒေသခံပြည်သူတွေကိုမီးရှို့တပ်ဖြတ်ခဲ့တဲ့အပေါ်မှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီအနေနဲ့ပြည်ရေးဥပဒေတွေနိုင်ငံတကာဥပဒေတွေနဲ့ကျင့်ဝတ်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်။တရေထုတ်ပြန်ချက်ထဲမှာအာဏာသိမ်းစစ်ကောင်စီကပြည်ရေးဥပဒေတွေနိုင်ငံတကာဥပဒေတွေနဲ့ကျင့်ဝတ်တွေကိုသာမကအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးကြေညာစာရမ်းပါအချက်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေပြီးပြည်သူလူထုပေါ်မှာလည်းအကြမ်းဖက်လုပ်ရက်တွေကိုရည်ရွယ်ချက်ရှိရှိဆက်လက်လှုပ်ဆောင်နေတာကြောင့်ကမ္ဘာနိုင်ငံတွေနဲ့နိုင်ငံတကာအတိုက်အဝန်ကမြန်မာပြည်သူတွေရဲ့အသက်ရှင်သန်ခွင့်နဲ့လူ့အခွင့်အရေးတွေကိုအမြန်ဆုံးကာကွယ်ပေးဖို့အရေးတကြီးလှုပ်ဆောင်မှုတွေလိုအပ်နေတယ်လို့ဆိုထားပါဗျ။ဒီဇင်ဘာလ24ရက်နေ့မှာအကြမ်းဖက်စစ်ကောင်စီရဲ့တပ်မ66ခမရ108ဦးဆောင်တဲ့တပ်တွေကမိုးဆိုကျေးရွာမှာအင်အားအလုံးစုံသုံးပြီးစစ်ရေးပြုလုပ်ခဲ့ပါဗျ။ဒါအပြင်အပြစ်မဲ့အရက်သားတွေရဲ့နေအိမ်တွေပစ္စည်းတွေကိုဖျက်ဆီးခဲ့ပြီးကလေးတငယ်နဲ့အမျိုးသမီးတွေအပါအဝင်အပြစ်မဲ့အရက်သား35ဦးကိုလည်းကြိုးတုပ်ဖမ်းဆီးခေါ်ဆောင်ပြီးမော်တော်ယာဉ်တွေနဲ့အတူလက်စဖြောင့်မီးရှို့တပ်ဖြတ်ခဲ့တဲ့အပေါ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ပြင်းပြင်းထန်ထန်ရှုံချလိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီကသူတို့လုပ်ရက်ကိုတားဆီးဖို့ကြိုးစားခဲ့တဲ့နေကြားဆောင်တပ်ရဲတပ်ဖွဲ့ဝင်၄ဦးကိုလည်းဖမ်းဆီးပြီးဦးခေါင်းကိုတနက်နဲ့ပစ်တက်ခဲ့ပါတယ်။အခုလိုထိတ်လန့်ပွဲဖန်စီတက်ဖြတ်ခံခဲ့ရတဲ့အရက်သားပြည်သူတွေနဲ့မိသားစုတွေအတွက်များစွာထိခိုက်ကြေကွဲရပါတယ်။စစ်ကောင်စီတပ်ဖွဲ့တွေကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်ထိရောက်တဲ့အရေးယူမှုတွေလွတ်ဆောင်နိုင်ဖို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့နိုင်ငံတကာအတိုက်အဝန်းနဲ့ချိတ်ဆက်လွတ်ဆောင်နေတယ်ဆိုပြီးတော့လည်းသတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကကယင်းပြည်သူတွေကိုအရှင်လက်လက်မီးရှို့တပ်ဖြတ်ခဲ့တဲ့အပေါ်ကယင်းအမျိုးသားတိုးတက်ရေးပါတီကပြင်းပြင်းထန်ထန်ကန့်ကွက်ရှုံချခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကကယင်းပြည်သူတွေကိုအရှင်လက်လက်မီးရှို့တပ်ဖြတ်ခဲ့တဲ့အပေါ်မှာကယင်းအမျိုးသားတိုးတက်ရေးပါတီကပြင်းပြင်းထန်ထန်ကန့်ကွက်ရှုံချတဲ့အကြောင်းဒီဇင်ဘာလ26ရက်နေ့ဒီကနေ့ရက်စွဲနဲ့သတင်းထုတ်ပြန်လိုက်ပါတယ်။ဒီဇင်ဘာလ24ရက်ကကယင်းနီပြည်နယ်ဖရူဆိုမြို့နယ်မိုးဆိုကျေးရွာအနီးမှာစစ်ကောင်စီတပ်မ66လက်အောက်ခံခမရအမှတ်108တပ်ဖွဲ့ဝင်တွေကတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့ဒေသခံပြည်သူအမျိုးသမီးကလေးငယ်ရီနဲ့အပြည်ပြည်ဆိုင်ရာအဖွဲ့ကဝင်တဲ့35ယောက်ကိုဖမ်းဆီးရိုက်နှက်ခဲ့တဲ့အပြင်ကားပေါ်တင်ဓာတ်ဆီလောင်းပြီးကားနဲ့အတူမီးရှို့တပ်ဖြတ်ခဲ့ပါတယ်ဒါအပြင်ပြည်သူတွေဖမ်းဆီးရိုက်နှက်တာကိုလွှတ်ပေးဖို့အတွက်ညှိနှိုင်းဆွေးနွေးဖို့ကြိုးပမ်းတဲ့
ကရင်နီလူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးအသွင်ပြောင်းနေကြဆောင်တပ်ဖွဲ့ဝင်၄ယောက်ကိုလည်းလက်ပြန်ကြိုးတုပ်ပြီးဥကောင်းကိုဖိကတ်ခဲ့ပါတယ်ဒီဖြစ်ရပ်နှစ်ခုစလုံးမှာစစ်ကောင်စီကမြေပြင်မှာစောင့်စည်းရမယ့်စစ်ဥပဒေတွေအပြင်လူသားမျိုးနွယ်အညွတ်တုံးအောင်တမင်ရည်ရွယ်ပြီးအတိအလင်းချိုးဖောက်လိုက်တယ်လို့ပီပီဗဟိုဌာနချုပ်ကထုတ်ပြန်ချက်တင်မှာဖော်ပြထားပါတယ်။ကြားပြည်နယ်ကလူရဲအပေါ်မှာကုလသမဂ္ဂအပါအဝင်နိုင်ငံတကာအစိုးရအတိုင်းဝိုင်းကစစ်ကောင်စီကိုပြင်းထန်တဲ့ကန့်သတ်အရေးယူမှုနဲ့ကျင်ပယ်မှုတွေပြုလုပ်သွားဖို့မနှောက်နှေးစီပဲအမြန်ဆုံးဆောင်ရွက်ပေးဖို့ကရင်နီအမျိုးသားတုတ်တက်ရေးပါတီဗဟိုဌာနချုပ်ကတောင်းဆိုထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချီးမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်စကိုင်းတိုင်းရှင်းမပင်မြို့နယ်ဘိန်းနွယ်ကျောင်းကြီးရွာကသွေးမအေးတဲ့ရွှေနွယ်သွေးတပိတ်စစ်တောင်းကတော်လှန်ပြည်သူတွေဟာဆရာနာရှင်အမြင့်ပြတ်ချေမုံရေးအာယုံဦးတပိတ်ပြုလုပ်ခဲ့ပါတယ်။စကိုင်းတိုင်းရွှေဘူမြို့နယ်ကြီးရွာတရွာကနေ့စဉ်မပြတ်ချီတက်နေတဲ့တော်လှန်ပြည်သူတွေဟာဒီကနေ့မှလည်းဖမ်းဆီးထားတဲ့ကျောင်းသားပြည်သူတွေပြန်လည်လွတ်မြောက်ရေးဆစ်အာနာရှင်ကြာရှုံးရေးချီတက်ဆန္ဒပြခဲ့ကြပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်အခြေခံပညာကျောင်းသားများတမကဦးဆောင်တဲ့အဖွဲ့ဟာဒီကနေ့မနက်ခင်းအစောပိုင်းမှာပဲတမကခွတ်တောင်းအလံကိုလွှင့်တူပြီးဆရာနာရှင်ကြရှုံးရေးတပိတ်မောက်ဆန္ဒပြခဲ့ကြပါတယ်။စကိုင်းတိုင်းရင်းမာပင်အရှိချမ်းနဲ့စလင်းကြီးမြို့နယ်မြောက်ချမ်းရွာပေါင်းစုံတပိတ်291ရဲ့မြောင်းနေအဖြစ်တောင်သူအမျိုးသမီးတွေဦးဆောင်တဲ့အဖွဲ့ဟာလောင်ကျွမ်းမှုထက်ပိုပြင်းတဲ့တော်လှန်မှုနဲ့လူမှုလာပြီးဆိုတဲ့စာတမ်းကန်ဆောင်ပြီးဆရာနာရှင်စန့်ကျင်ရေးချီတက်ဆန္ဒပြခဲ့ကြပါတယ်။နေပြည်တော်ပြည်မနာမြို့နယ်မှာရှိတဲ့ဈေးနှစ်နေရာမှာအခြေခံပညာကျောင်းသားများတမကဘကတများအဖွဲ့ချုပ်ကတော်လှန်လူငယ်တွေဟာဆရာနာရှင်အလိုမရှိဆိုတဲ့တော်လှန်ရေးစာရွက်တွေကိုဖြန့်ကျဲပြီးပျောက်ကြားသပိတ်မှောက်ခဲ့ကြပါတယ်။မန္တလေးမြို့ကတန်ခါတမကတပိတ်စစ်တောင်းဆက်မှုတပိတ်စစ်တောင်းတမဝယ်ရမှာကျောင်းသူကျောင်းသားများတပိတ်စစ်တောင်းနဲ့ဘာသာပေါင်းစုံတပိတ်စစ်တောင်းတို့ပူးပေါင်းပြီးစီလုံးအားနဲ့အာနာတတိုင်းကိုဖြိုဖျက်ကြမယ်ဆိုတဲ့စာတမ်းကိုကန်ဆောင်ပြီးဆရာနာရှင်စန့်ကျင်ရေးချီတက်ဆန္ဒပြခဲ့ကြပါတယ်။ကမ္ဘာဆန္ဒပြပွဲသတင်းအနေနဲ့မလေးရှားနိုင်ငံကွာလာလမ်ပူမြို့ကဘာတူလိုင်ကူမှာမလေးရှားရောက်မြန်မာလူငယ်တွေစုပေါင်းပြီးမပီးသေးဘူးငါတို့အလှည့်ကြံသေးတယ်ဆိုတဲ့စာတမ်းကိုကန်ဆောင်ပြီးဆရာနာရှင်အမြင့်ပြတ်ချေမုံရေးဆန္ဒပြခဲ့ကြပါတယ်။ဒါကတော့ဒီဇင်ဘာလ26ရက်နေ့ဆရာနာရှင်အမြင့်ပြတ်ချေမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပါစေလို့ဆုတောင်းလိုက်ရပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှင်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့ဒဇယ်မြို့နယ်မြောက်အင်းကျေးရွာမှာမိရှုခဲ့တဲ့စစ်ကောင်စီအဖွဲ့ရွာမအထွတ်မိုင်းဖောက်ခွဲတိုက်ခိုက်ခံရတဲ့သတင်းကိုတင်ဆက်မှာပါ။တကိုင်းတိုင်းဒဇယ်မြို့နယ်ရေဦးကုန်းအုပ်စုမြောက်အင်းကြီးရွာမှာနေအိမ်များကိုမိရှုတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များဟာလက်ရှိအချိန်မှာမြောက်အင်းရွာမှထွက်ခွာသွားပြီးမြောက်အင်းရွာမြောက်ဖက်အထွတ်မှာမိုင်းတလုံးဖောက်ခွဲတိုက်ခိုက်ခံရကြောင်းဒေသခံများကပြောကြားပါရယ်ပြည်သူများရဲ့နေအိမ်များကိုအကြောင်းမဲ့မိရှုဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့မိုင်းခွဲတိုက်ခိုက်ခံရမှုမှာ၎င်းတို့ရဲ့အထူးကအကြဆုံးမသိရသေးပါဘူးလို့ဒေသကာကွယ်ရေးအဖွဲ့ကဆိုပါရယ်လက်ရှိအချိန်မှာမိတော့အရှိန်ပိုများနေကနေအိမ်များကိုမိဆက်လက်လောင်နေပြီးရွာသူရွာသားများအားလုံးတောထဲမှာရှောင်နေကြရတဲ့အတွက်မင်းငိမ့်တက်နိုင်ခြင်းမရှိသေးပါဘူးဆလဘီ KNU တပ်မဟာတင့်နေမြေမှာ၃ရက်အတွင်းစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းအဖွဲ့အကြားတိုက်ပွဲ၆ကြိမ်ဖြစ်ပွားပြီးစစ်သား၅ဦးသေ၇ဦးဒဏ်ရာရတဲ့သတင်းကိုတင်ဆက်မှာပါကရင်မျိုးသားအစည်းအရုံး KNU တပ်မဟာတင့်ထိန်းချုပ်နေမြေတထုံခရိုင်အတွင်းKNLA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်ကြား၃ရက်အတွင်းတိုက်ပွဲ၆ကြိမ်ဖြစ်ပွားပြီးစစ်သား၅ဦးသေ၇ဦးဒဏ်ရာရကြောင်း KNU ကသတင်းထုတ်ပြန်ပါတယ်။ဒီဇင်ဘာလ22ရက်မွန်းလွဲ၂နာရီခွဲခန့်မှာ KNLA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီရဲ့စကခ၈လက်အောက်ခံခမရ439တပ်ဖွဲ့ကြားတထုံမြို့နယ်ကော်လိုင်းကျေးရွာအုပ်စုစောပြီနာအနီးမှာ
ထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်သား9ဦးသေဆုံးက6ဦးဒဏ်ရာရကြောင်းနနက် 7:10 မိနစ်မှာလည်းရိတ်ခါတင်စစ်ကားတန်းကို KNLA တပ်ရင်း3ပူးပေါင်းတပ်ကကြိုက်ထူအင်ကဘိုကြီးရွာအနီး၌ပစ်ခတ်တိုက်ခတ်ရာစစ်ကားတစ်စီးပျက်စီးသွားကြောင်းမွန်လွယ်3နာရီခွဲမှာလည်း KNLA တပ်ရင်း3ပူးပေါင်းအဖွဲ့ကခလာရ2စခန်းကိုပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်မှ2ဦးဒဏ်ရာရပြီးKNLA ဘက်ကထိခိုက်မှုမရှိကြောင်းထုတ်ပြန်ချက်မှာရေးသားထားတာပါဒီဇင်ဘာလ23ရက်ညနေခင်းစီးသွားကြောင်း4မိနစ်မှာဝီယော်ကြီးရွာရှိစစ်ကောင်စီစခန်းကို KNLA တပ်ရင်း2နဲ့ပူးပေါင်းအဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ကအနီးဝန်းကျင်ကိုလက်နက်ကြီးဖြင့်ဆက်နေကြင်ပြန်လည်ပူးပေါင်းအဖွဲ့ကဒီဇင်ဘာလ24ရက်ညနေ2နာရီခန့်မှာဖအံမြို့နယ်ကျုံမသွဲကြီးရွာအုပ်စုဝစ်ကြီးရဲစခန်းကို KNLA အုပ်စုနှိရှုဖျက်ဆီးခဲ့ကြောင်းညနေ4နာရီခွဲခန့်မှာနို့ဖိုးမူရှိစစ်ကောင်စီရဲ့ခမာယ436တပ်ဖွဲ့နဲ့KNLA ကြားတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုကိုအတိမပြုနိုင်သေးကြောင်း KNLA ဘက်မှထိခိုက်မှုမရှိကြောင်းသိရှိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့တပ်မ22ခမာယ131တပ်ဖွဲ့ဝင်များဟာဒီဇင်ဘာလ21ရက်နေ့မှာထော်ကလော်ခီးကြီးရွာရှိအသက်60အရွယ်အမျိုးသမီးတဦးကိုတနက်ဖြန်ပစ်တက်ခဲ့ကြောင်းစစ်ကောင်စီတပ်ရဲ့စီရေးလှုပ်ရှားမှုများကြောင်းဘီလင်းမြို့နယ်အတွင်းရှိကြီးရွာ6ရွာမှပြည်သူ 2,000 ဝန်းကျင်စစ်ရှောင်နေကြရကြောင်းကရင်မျိုးသားအစည်းအရုံးကသတင်းထုတ်ပြန်ပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီဇင်ဘာလ26ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တည်င်းအချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်။တည်င်းအချက်အလက်များအရ25ရက်22လ2021ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်60ဦးတေဆုံးပြီးထိခိုက်ဒဏ်ရာရသူ9ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာမျိုးဝကအပြည့်တိုင်ချုပ်ငြင်းရေးနဲ့ Federal Democracy တိဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာတော့ယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။โอเคดาวကျွန်တော်တို့ဒီဇင်ဘာ10ရက်နေ့ကတော့ကျွန်တော်တို့တွေးအေးနေတဲ့သူတွေပေါ့ဗောနော်နောက်ပြီးတော့ဒီတော်လန်ရေးမှာအချိန်များကြာနေပြီလားဆိုပြီးတော့ထင်တဲ့သူတွေရောနောက်ပြီးတော့စစ်ကောင်စီဘက်ကနေလဲဗောနော်တော်လန်ရေးအချိန်တိုင်းအီယိုအီယိုနဲ့ပြီးသွားမှာပါဆိုပြီးတော့တွေးတဲ့သူတွေလည်းရှိတယ်ဗောနော်ဒီလိုသူတွေအတွက်လုံအောင် surprise တစ်ခုဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီဘက်ကတော်လန်ရေးအင်အားစုတွေအနေနဲ့လည်းလုံအောင် short အကြီးပဲဗောနော်ကျွန်တော်တို့ဟောမထင်တော့ဒီလောက်ထိဖြစ်လာမယ်လို့လည်းမထင်တော့ဗောနော်ကျွန်တော်အရန်ကိုဝမ်းသာရတယ်ကျွန်တော်တို့အဲဒီဒီလူရင်ဝင်နေဆက်ဆက်တဲ့အဲတမရိုသားကြီးလေအဲ့ဒီဒီနေ့မှာပါတော့တော်တော်များများကိုပါဝင်ကြရတယ်ဒါကျွန်တော်တို့အချိန်ကာလအရသာဟိုတပ်ပုံတွေအများကြီးမတင်လိုက်နိုင်တာပေါ့နော်ဒီတပ်ပုံများတဲ့သူတွေကျွန်တော်တို့နောက်မှပြေးပူလာတာကြီးလည်းရှိပါတယ်ပေါ့နော်ဟိုအကုန်လုံးကတော့ဒီတနိုင်ငံလုံးကဒီပေါ့နော်တော်လှန်ရေးကိုအခုထိပေါ့နော်ထောက်ခံနေတဲ့စစ်ကောင်စီကိုလုံးဝအုပ်ချုပ်ခွင့်မပေးဘဲနဲ့ပေါ့နော်တော်လှန်နေတယ်ဆိုတော့ပေါ့နော်တရားတစ်ခုတိတ်ဆိတ်ခြင်းနဲ့တိလိုက်ရတဲ့တော့ကျွန်တော်တို့အရန်ကိုတော့အားတက်တယ်ကျွန်တော်တို့ဆိုလည်းနောက်ထပ်အလုပ်တွေလုပ်ဖို့အတွက်ကိုအားရအများကြီးရတယ်ဆက်ပြီးတော့လည်းဘောတော့လုပ်ဖို့အတွက်လည်းအားရရတယ်ဒါကတော့အားရရတယ်အဲ့ကနေပြီးတော့တစဉ်ကျွန်တော်တို့ဘောတော့ဒီကျွန်တော်တို့ဒီစီရီယန်တပ်မတော်သားတွေရဲနေဆိုလည်းဘောတော့နောက်ပြီးတော့ဒါတွေဆက်လုပ်ရမလဲဆိုတော့လုပ်ငန်းအစ်စ်တွေပါထပ်ပြီးတော့သူတို့အတွေးအမြင်တွေပူရတယ်ဘောတော့တွေးအမြင်တွေပူရတယ်နောက်ပြီးတော့သူတို့ကလည်းတစဉ်ထပ်ပြီးတော့ဟိုဒီစစ်ကောင်စီတပ်သားတွေကိုပေါ်တော့ဒီပြည်သူနဲ့ပူးပေါင်းမှုအဲသူတို့ဖိတ်ခေါ်မှုတွေအဲဒီလိုမျိုးတွေအားစားသူတို့ပို့ပြီးတော့ဒီ silent strike ကနေပြီးတော့အားရအများကြီးရပါတယ်။ငွေတွေကတော့အားရရပြီဒါပေမဲ့ပို့ပို့ပြီးတော့အားရပတ်သွားပါဘူး။ဟုတ်။ Okay ပြဟုတ်ဒါတလာအတွင်းဆိုတလာအတွင်းမှာထောင်ထဲချီတဲ့ခန်းတန်းတစ်ခုကိုမြင်လိုက်ရတာပေါ့နော်အရန်ကိုဟိုကျွန်တော်တို့အတွက်ပေါ့နော်ဟိုအရန်ကိုအားရမိတယ်အားရတယ်ဆိုတာတက်ပေါ့နော်ဒီ PDF တည်းရဲ့ဟ
ော်တော့လာအနေငယ်တွင်မှာသင်ယူခဲ့ရတဲ့စစ်ပညာနဲ့တိုက်ပွဲအတွေ့အကြုံတွေရပေါ့နော်လာအနေငယ်တွင်မှာအရန်ယူဒီလောက်အင်အားကိုတိုက်ခိုက်နိုင်နိုင်တယ်ဆိုတာရောတော်တော်အထင်ကြီးလေးလေးသားတွေကောင်းတယ်ပေါ့နော်သူတို့ရဲ့ဒီလက်ယုံကြီးနဲ့အဲလက်ယုံကြီးနဲ့နှလုံးကြီးကတော်တော်ကြီးကိုပေါ့နော်ပြည့်ဟိုအပြည့်စုံမှုပေးဘူးဆိုရင်တော့မှာပေါ့နော်တိုက်ပွဲဝင်စစ်တီတောင်တက်ရောက်ပြီးအနေထားနေကိုသူတို့ရှောင်နေပြီပေါ့နော်ဒါကျွန်တော်တို့နိုင်ငံမှာဆိုဒါပြည်တွင်းစစ်ဆိုရင်ဒါကာလာရှိကြောဖြစ်ပွားနေတာဒီကနေပြီးတော့ဒီကျွန်တော်တို့ရဲ့တက်ဆိုင်ရာ EOS အဖွဲ့အစည်းတွေရဲ့တင် जा ပြသကိစ္စနေပြီးတော့သူတို့အနေနဲ့စစ်ပညာကိုပေါ့နော်ဒီဇိုင်းမမတ်လေးလာနိုင်စွမ်းအားကတော့တော်တော်ကြီးကိုကြီးကြီးမားမားကြီးရှိရတယ်ပေါ့နော်ဒါဒီလိုမျိုးမြေတွေမှာတိုက်ပွဲဝင်နေတဲ့ PDF တက်တွေအနေနဲ့ဒီလိုမျိုးအောင်မြင်မှုတွေရှာတယ်ဆိုတာအထူးကတော့ပြည်သူအားပါပဲပြည်သူအားနဲ့သူတို့တော်လန့်သူဒီ PDF တွေရဲ့စိတ်ထက်ကလည်းအရင်ကကြောက်ခမန်းလေးလေးကိုရှိပါတယ်ဗောနော်အဲကျွန်တော်တို့ဒီသူတို့အနေနဲ့ဘယ်နေရာမှာဘယ်လိုမျိုးစနေပြီပါလဲတိုက်ရင်စစ်ကောင်စီတပ်သားအနေနဲ့အစုလိုက်ပြုံလိုက်ဗောနော်ဒါဟိုတည်တည်ပြည့်စည်မယ်ဆိုတော့အကြဆုံးမှုတွေရှိမယ်ဆိုတော့သူတို့အနေနဲ့ပတ်ချက်နိုင်အောင်ရှိတယ်နောက်ပြီးဒီမိမိရဲ့နေနေအခြေအနေနဲ့ဗောနော်ဟိုတုံးဆွဲရမယ့်လက်နက်တွေကိုသူတို့အနေနဲ့ဗောနော်ဟိုတုံးဆွဲနိုင်တဲ့အနေဟိုတုံးဆွဲနိုင်ရမယ့်ဟိုတုံးဆွဲရမယ့်လက်နက်တွေကိုသူတို့စီမှာရှိတဲ့အင်အားနဲ့လူကောင်းမှုအတုံးသုံးဆွဲနိုင်ရတော့တွေ့ရတယ်ဘောနော်ဒါတော့တခါလေကျတော့သူတို့ဒါဘောနော်ဟိုဒါလာနေငယ်တွင်းပါပဲဒီတက်ဖွဲ့တစ်ခုတွင်မှာစစ်ပညာကိုတင် जा ပြီးတော့တိုက်ခိုက်ရတဲ့သူတွေအတွက်ကတော့စိတ်ခံစားမှုနဲ့တခြားအရာလေးတွေကတော့မရင်ချက်သေးတာလေးတော့ရှိတော့ရှိရမှာဘောနော်ဘာဖြစ်လို့လဲဆိုတော့ဒါဟိုရုံတရရဲ့လက်နက်ကင်လိုက်ရတဲ့သူတွေရဲ့သဘောတဘာဝပါဘောနော်ဒါပြောရရင်ကျွန်တော်တို့ဟိုပေးနိုင်ငံတွေမှာပဲဖြစ်အခြေခံစစ်ပညာဆိုတာတင် जा ရတယ်အခြေခံစစ်ပညာတွေအနည်းဆုံး၄လလောက်တင် जा တာဒါကျွန်တော်တို့ပြီးခဲ့တဲ့အခုမှကျွန်တော်တို့ပေါ့နော်6လကျော်9လလောက်ပဲဒါရှိပါသေးတယ်သူတို့ရဲ့လက်နက်ကင်နဲ့ဟိုတတန်းကပေါ့နော်ဒီတတန်းအတွင်းမှာလေဒီလိုမျိုးရှင်းချက်မှုနဲ့တချို့တိုက်ပွဲအတွေ့အကြုံတွေရောလိုအပ်ချက်တွေရောရှိနေသေးတာပေါ့နော်ဒါပေမဲ့ဒါဟိုသူတို့ပြင်ဆင်နိုင်မယ်ပြင်ဆင်နေတယ်ပေါ့နော်လက်တွေ့မြေပြင်မှာလည်းပြင်ဆင်နေတယ်သူတို့စနစ်တကျစုဖွဲ့မှုနဲ့စင်ဒီယူအောင်ဘယ်လိုအတုံးချမလဲဆိုတော့သူတို့ကောင်းကောင်းပြင်ဆင်နေတယ်။နောက်ပြီးတော့ဒီလေ့ကျင့်ပြင်ဆင်နေတဲ့အချိန်မှာလည်းသူတို့ကဒီလက်နက်နဲ့ဟိုကတော့လက်နက်အင်အားကိုလည်းပေါ့နော်လက်နက်နဲ့ဒွင်အားကိုလည်းစနစ်တကျစုဖွဲ့မှုရှိလာအောင်ချစ်လက်လာအောင်သူတို့အနေနဲ့ပြင်ဆင်နိုင်သွားလဲရှိတယ်ပေါ့နော်။အဲ့ဒါကြောင့်မို့အားနည်းချက်တွေကတော့ဒါဟိုအများကြီးတော့ကျွန်တော်မတွေ့ရဘူးဒီပေါ့နော်မတွေ့ရပါဘူး။အားသာချက်တွေပဲအများကြီးတွေ့ရပါတယ်။စစ်ကောင်စီတပ်သားတွေကတော့မြေပြင်မှာအလုံးဝကိုပေါ့နော်ပြည်သူလူထုအပိတ်ထောက်ခံလုံးဝလုံးဝမရှိတော့တဲ့အတွက်သူတို့အနေနဲ့ဘယ်နေရာကိုပဲထိုးစစ်ဆင်စဲ။နောက်ဆုံးရန်ကုန်လိုနေရာမျိုးမှာတော့မပေါ့နော်ကင်းဆောင်ရတာမလုံခြုံတဲ့အနေအထားတစ်ခုဒီပြည်သူထောက်ခံလုံးဝမရတဲ့နေရာဖြစ်ပါတယ်။အဲ့တော့ကျတော့ပြည်သူထောက်ခံမှုရတဲ့စစ်သားနဲ့ပြည်သူထောက်ခံမှုမရရှိတဲ့စစ်သားမှာကွာခြားမှုတွေအများကြီးရှိပါတယ်။နောက်ဆုံးကျရင်ပြည်သူထောက်ခံမှုရတဲ့စစ်သားကတော့အလိုက်ရရှိတာဒါကျင်းတည်ပါโอเคဟိုအရင်ကတော့ကျွန်တော်ရဲ့လူမှုတွေရဲ့စာမျက်နှာမှာကျွန်တော်တင်ဖြစ်တယ်ပေါ့နော်ဒီလီတက်ကဟိုတယောက်ကရင်လာဖွင့်တာလေးကိုတင်ဖြစ်ပါတယ်ဒီလိုရင်ဖွင့်တဲ့အနေထားမှာဆိုရင်ပေါ့နော်ဒါသူတို့လီတက်နဲ့ဟိုမြေပြင်ကြီးတက်နေပေါ့နော်ပူပေါင်းပြီးတော့ဒီလုံခြုံရေးယူတဲ့အနေထားမှာတော့ပါသူတို့အနေနဲ့ဟိုမညီမျှမှုတွေတွေ့လာရတယ်ပေါ့နော်မညီမျှမှုတွေတွေ့လာရတယ်ဒီလူယူဖြည့်ဆည်းတဲ့နေရာဒီပေါ်တော့လူယူဖြည့်စည်းတာကြီးတက်ထူတဲ့ဥစ္စာကိုပေါ်တော့ဒီလိုမျိုးပြောလာတာတွေ့ရတယ်။ဒါပြောရရင်ဒါသူတို့အချင်းချင်းစိတ်ဝမ်းကွဲပြားမှုတစ်ခုပဲ။တာဝန်ထမ်းဆောင်မှုမှာမညီမျှမှုတွေကိုပေးရခံရတာကိုမကျေနပ်မှုတွေလို့ပဲကျွန်တော်ဟိုပြောခြင်းတယ်ပေါ့နော်။ဒါဒီလေးတက်နဲ့ကြီးတက်မှာလည်းမဟုတ်ဘူးကြီးတက်အချင်းချင်းမှာလည်းထုံနေတူပဲ။အပေါ်ကခေါင်းဆောင်တွေရဲ့ဒီတက်ကွင်းတဲ့ကိုပေါ်တော့သူတို့အတင်းပုတ်ခံနေရတဲ့အနေအထားကိုလည်းမြေပြင်စစ်ကောင်စီတပ်သားတချို့ကဟိုကျွန်တော်တို့ကိုပြောဆိုလာတာလည်းရှိတယ်။အာပေါ့နော်။ဟိုဘာဖြစ်လို့လဲဆိုတော့ဒီနေရာသွားရင်တို့အနေနဲ့ဟိုတင်ကြပျက်စီးမှာကြာဆုံးမှုတွေရှိလာမှာကိုတို့သိတယ်ဒါပေမဲ့လေအထက်ရဲ့စေခိုင်းမှုတွေကအတင်းအကျပ် PRP စေခိုင်းမှုတွေရှိလာတာတွေကြောင့်ဘောနော်တို့အနေနဲ့တောင်းရင်မှုနဲ့ဘောနော်ဟိုမကျေနပ်မှုတွေကဒီအပေါ်နဲ့အောက်ကြားမှာအုတ်ချုံမှုစနစ်တစ်ခုကိုတို့မယုံကြည်တော့တဲ့အနေအထားတွေတော့ရှိလာတယ်ကိုကျွန်တော်ဟိုသိရတယ်ကโอเคကျွန်တော်တို့ဒါတော်လန်ရေးလက်နက်ကင်တော်လန်ရေးကိုအစပြုနိုင်တာဒီဒါ EU ရဲ့
အထောက်ပံ့မှုတွေပေါ့နော်အများကြီးပါကျွန်တော်တို့ PDF တွေဖြစ်ပေါ်လာမှုအတွက်တွေဒီ EU ရဲ့ထောက်ပံ့မှုတွေကူညီမှုတွေစောင့်ရှောက်ပေးမှုတွေတင်ကြားမှုတွေကြောင့်ဒီလိုအခြေအနေဒီနေ့အချိန်ကြီးဖြစ်လာပါတော့အဲ့တော့သူတို့အနေနဲ့ဟိုကျွန်တော်တို့ဟိုသူတို့ရဲ့ငကိုရှိရင်ဆွဲဟိုတုံးဆွဲတဲ့ viewer လို့ပဲပြောအောင်ပေါ့နော်တွေးခွဲပလိုက်တာပေါ့နော်တွေးခွဲပလိုက်တာပေါ့ပေါ့နော်တွေးခွဲဒီ PDF တွေကိုလက်မခံနိုင်အောင်သဘောတူညီမှုတွေသူတို့အနေနဲ့နောက်ပေါ်ရနေပြီးတော့တိုင်းလာခွဲနေရှုမဲ့အဲနောက်ပြီးတော့PDF တွေကိုသူတို့အနေနဲ့ဒီလိုမျိုး EU တွေအကူအညီမပါတော့ဆိုရင်သူတို့အနေနဲ့လွယ်လင်းတခုဖျက်ဆီးနိုင်မယ်လို့သူတို့ထင်တယ်ပေါ့နော်ဒါပေမဲ့ဟိုဒါတွေကသူတို့ရဲ့သွေးခွဲနည်းနည်းပြပါတွေပါမယ်ဒါကျွန်တော်တို့အစဉ်အဆက်သူတို့တုံးဆွဲလာတာကျွန်တော်တို့ရှေ့ကတော်လှန်ရေးဖြစ်စဉ်ကြီးတွေမှာလည်းဒီလိုမျိုးတွေဟိုရှိခဲ့တယ်ပေါ့နော်ရှိခဲ့တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်ဒါသမိုင်းတွေကပဲကျွန်တော်တို့သိရတယ်အဲ့တော့ဒီနည်းလမ်းတွေကိုပဲသူတို့အခုအနေထားကတုံးလာတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒါသွေးခွဲနည်းတစ်ခုပါပဲပေါ့နော်အဲ့တော့ဒီသွေးခွဲနည်းတစ်ခုကအောင်မြင်မလားမအောင်မြင်ဘူးလားဆိုတာပေါ့လက်တွေ့မြေပြင်မှာ EOS အဖွဲ့တွေနဲ့ PDF တွေနဲ့ပူးပေါင်းပြီးတိုက်ပွဲဝင်နေတဲ့အရာတွေအများကြီးရှိပါတယ်ပေါ့နော်ဒါတွေကတက်တည်ပါပဲအဲ့တော့သူတို့ဘာလို့သူတို့အပေါ်ကပဲဘလို့လုံးလုံးပေါ့နော်အောက်ခြေမှာကသူဘာလို့စီးလုံးမှုတစ်ခုနဲ့ကျွန်တော်တို့တိုင်းတန်းညီကူမောင်နှမတွေနဲ့ပေါ့နော်ဒီကြီးမားတဲ့လုံးဝကိုမခွဲခြားဘဲနဲ့ဒူလက်တွဲပြီးတိုက်ပွဲဝင်နေတာရှိပါတယ်ဒါလည်းကြောင့်မို့ဒါတွေကတော့ကျွန်တော်ကတော့သွေးခွန်းကြီးတော့သွေးခွန်းကြီးပဲဒီသွေးခွန်းကြီးကိုကျွန်တော်တောက်ဆရာမလို့ကိုယ့်အလုပ်ကိုလုပ်ပြီးတော့စီးလုံးလုံးနဲ့ချီတက်လို့ရမယ်လို့ထင်တယ်โอเคกูตาใต้ยินตาไปเปิ้ลไปเปิ้ลบ่ดีแต่เฉยตอลันยีก็โหปี่ดูฤกูไรงก็บ่เนาะปี่ด้วยปี่มาเราอะกုံลงบ่เนาะปี่ดูฤกูไรงก็สิทธิ์อานาชิโกลงว่าลำแขนรอได้ตอลันยีตะคูขึ้นมาดาวกูใต้ยินตาให้เลยตีไล่ไปลูกเราเมียนเลยบ่เนาะดาตูลูกกูไรนิดป้องยาตัวตูลูกเนี่ยกูไปปาท้ายกวนนี่ดันลุนิมยาชิผู้อี้ดินิดป้องยาตัวตูลูกนี่เนี่ยใต้ยินตาให้นี่แหละလောက်လာခဲ့တာရှိတယ်ဒီအဲ့အရာတွေကိုအရင်တော့ကတော့ကျွန်တော်တို့ဒီပြီမကတွေအနေနဲ့နားလည်မှုအနေနဲ့တော်တော်ဟိုဘောနော်နဲပါခဲ့တယ်ဘောနော်ဒါပေမဲ့ဒီတစ်ချိန်မှာရှင်တွေကဥစ္စာတွေကိုအချင်းချင်းဖွင့်ချပြီးတော့သူတို့အနေနဲ့ဟိုဖြတ်တွဲချပြီးဘောနော်အဲ့တော့ဒီတရုတ်ရဲ့ PR ပေးမှုကြောင့်ဖြစ်ပေါ်လာမဲ့အကျိုးဆက်တွေအရရှိတယ်အဲဒီအကျိုးဆက်တွေကဘောနော်ဟိုဒီစစ်ကောင်စီရဲ့ပေါ်တော့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့ဒီကျွန်တော်တို့နေမြေဒီမှာ PDF တွေလှုပ်ရှားနိုင်မှုတွေ CDN ဝန်ထမ်းတွေကိုပေါ်တော့ဟိုအကြက်ကြိုင်မှုတွေဒီလိုမျိုးတွေပေါ်တော့အဲ့လိုမျိုးကတော့ရှိလာနိုင်တယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့အဲ့ဒါကဖြစ်လာလို့တော့ဝေးမယ်လို့တော့ကျွန်တော်မြင်တယ်ပေါ်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လုံမြောက်နေမြေဒီမှာနေထိုင်ရတဲ့သူတွေဖြစ်တယ်ပေါ်တော့ဒီလိုနေထိုင်ရတဲ့သူတွေအတွက်ကိုကျွန်တော်တို့အခုချိန်မှာမြေပြင်မှာတိုင်းသားတွေရဲ့စိတ်ကိုကျွန်တော်သိတယ်ဒါပေမဲ့သူတို့ကဘလို့ပဲပေါ်တော့ PR ပေးမှုတွေနဲ့သူတို့ကိုစစ်ကောင်စီနဲ့ဆက်ဆံတိုင်းဆက်ဆံတိုင်းဒီပြည်မှာကျွန်တော်တို့ဒုက္ခမပေးဘူးလို့ကျွန်တော်တို့လုံးဝကိုယုံကြည်ထားတယ်ဒီတစ်ချိန်ကပေါ့နော်ဟိုတိုင်းသားညီကူမောင်မအားလုံးလက်တွဲပြီးတော့တော်လှန်ရတဲ့ပွဲဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီဘလူးပဲစစ်ကောင်စီအနေနဲ့ဘလူးနီးနဲ့ပဲကြိုးစားလို့ဒါတရုတ်ရဲ့ဖိအားပေးမှုကြောင့်ကြိုးစားဆိုတာအဲ့ဒါအောက်မြင်မှာပို့လို့ကျွန်တော်တို့ယူဆတယ်ဒါမွေးစီတုံးဆွဲမှုကတော့ဒါဟိုစစ်တပ်ဘက်မှာဒါရှိတယ်ပေါ့နော်အဲတုံးဆွဲမှုတွေရှိတယ်ဒါပေမဲ့ဟိုအကုန်လုံးကတော့တုံးဆွဲတာတော့မဟုတ်ဘူးကျွန်တော်တို့တီးခဲ့တဲ့လောက်တော့အမိန့်နဲ့တုံးဆွဲခိုင်းတာတော့မဟုတ်ဘူးပေါ့နော်အမိန့်နဲ့တုံးဆွဲခိုင်းတာတော့မဟုတ်ဘူးအခုကျွန်တော်တို့စားလင်းကြီးတို့ဘာလို့မှဖြစ်ခဲ့တဲ့ဖြစ်စဉ်တွေအရာပြောရမယ်ဆိုဒါမွေးစီတုံးဆွဲခိုင်းတဲ့အနေအထားတစ်ခုကလည်းဒီလိုလောက်ရမျိုးလောက်တာမဟုတ်ဘူးဒါပေမဲ့ဒီစစ်ကောင်စီတပ်သားတွေနဲ့တာဝန်ချင်းအတွင်းမဲ့ဖြစ်စီတာဝန်ချင်းပြမှာပဲလေအရက်တွေသာတောက်စားမှုတွေတော့ရှိတယ်ပေါ့နော်နောက်ပြီးတော့သူတို့ရဲ့ဒီစိတ်ခံစားချက်တွေဟူပါဘူးဗောနော်ပြည်ကိုအချမ်းဖက်ဖြစ်တတ်မှတ်ထားတာဗောနော်ဒါ PDF ကိုပဲအဲ့လိုတတ်မှတ်တာမဟုတ်ဘူးဗောနော်ပြည်သူလူထုတရက်လုံးကိုသူတို့ကိုမထောက်ခံတဲ့သူဆိုရင်သူတို့ကအချမ်းဖက်ပဲအဲ့လိုအချမ်းဖက်လို့တတ်မှတ်ပြီးတော့သူတို့အနေနဲ့စိတ်ပြီးနှစ်ပြေနှိပ်စက်မှုတွေမိရှုဖြက်စီမှုတွေကရှိလာတာဖြစ်တယ်ဗောနော်မွေးစီဝါအကြောင်းဆိုတာတဲ့ဗောနော်ဒါသူတို့ရဲ့ပင်ကိုစိတ်ကိုကဒီလိုလှုပ်ချိန်ကိုင်နေသိရှိလို့ဆိုတာကိုကျွန်တော်ပို့ပြီးတော့ဟိုပြောချင်တယ်ဗောနော်အမွေးစီကတော့တုံးဖဲ့ဖို့လို့ရှိရင်ရှိလိုက်မယ်ဒါပေမဲ့သူတို့ပင်ကိုစိတ်ကိုပါဒီလိုအချမ်းဖက်လှုပ်ချင်တဲ့စိတ်ကများနေတာဟုတ်ကဲ့ဒါဟိုဘောလုံးအခုလောလောဆယ်စီးရအခြေအနေတွေရဟိုဘောလုံး
ဒါသခိုင်းတိုင်းနဲ့ချင်းပေါ့နော်နောက်ပြီးကြားပြီနဲ့ပတ်မှာဆိုဒါတော်တော်အားရတဲ့အခြေအနေတွေပေါ့သူရဲ့အစီအရေးအရှိန်မြင့်မှုတွေကတော်တော်ဟိုအားရတဲ့အခြေအနေဒါပေမဲ့နေမီထိန်းချုပ်မှုအနေထားတော့မရောက်သေးဘူးပေါ့နော်နေမီထိန်းချုပ်မှုအနေထားတော့မရောက်သေးဘူးဒါပေမဲ့နေမီထိန်းချုပ်မှုအနေထားရောက်ဖို့ကကျွန်တော်တို့မှာလက်နက်နဲ့ပေါ့နော်လိုအပ်တဲ့ဖွဲ့စည်းပုံတွေကျွန်တော်တို့ကလိုအပ်ပါသေးတယ်ပေါ့နော်အဲ့ဒီထားတဲ့ကူရောက်ဖို့အတွက်ကတော့ကျွန်တော်တို့လိုပါသေးတယ်အခုလောလောဆယ်တိုက်ပွဲတွေအခြေအနေကကျွန်တော်တို့အနေနဲ့တောက်ကြားစစ်နဲ့လာခုခံတွန်းလှန်နေတဲ့ဟိုဂျူဟာတစ်ခုကိုကျွန်တော်တုံးဆွဲနေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ခုခံတွန်းလှန်စစ်ကနေပြီးတော့ကျွန်တော်တို့တောက်ကြားခုခံတွန်းလှန်စစ်ကနေပြီးတော့ကျွန်တော်တို့ထိုးစစ်ဆင်ပြီးတော့ထိန်းချုပ်နိုင်မှုအဆင့်ကိုရောက်ဖို့အတွက်ပေါ့နော်ကျွန်တော်လက်နက်တွေအများကြီးလိုပါတယ်လက်နက်တွေအများကြီးလိုပါတယ်နောက်ပြီးတော့ဟိုပလန်นี่လေအများကြီးလိုပါတယ်အဆင့်ရောက်ဖို့အတွက်ကတော့ကျွန်တော်ပြည်သူအားတွေပေါ့နော်နောက်ပြီးတော့ဒီထောက်ပံ့မှုအားတွေအများကြီးရောက်ဖို့လိုနေပါသေးတယ်ပေါ့နော်အဆင့်ဟိုဘယ်အချိန်ရောက်မလဲဆိုတာတော့မသိဘူးဒါပေမဲ့ကျွန်တော်တို့ပြီးခဲ့တဲ့လအတွင်းမှာပဲ NUG ရဲ့ဘုံကြောင်းချမှုကိုကြီးလိုက်ရအရန်ကိုကျွန်တော်အားရချင်တဲ့ဆရာကြီးတွေ့ရတယ်ပေါ့နော်အဲ့ကနေပြီးတော့ကျွန်တော်ထင်ပါတယ်ဒီပေါ့နော်ဟိုအချိန်ကတော့ဘယ်အချိန်လဲတော့ကျွန်တော်မပြောတတ်ဘူးဒါပေမဲ့ရောက်ဟိုအဲ့အချိန်ကိုရောက်ဖို့အတွက်ကတော့နီးနေပြီလို့တော့ကျွန်တော်မြင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ကြောင်းလဲမှုဆိုတာကအချိန်တိုင်းမှာဖြစ်တဲ့အတွက်ပေါ့နော်။အချိန်တစ်ခုရောက်ဖို့ကတော့အချိန်ရတော့ရလာပြီ။အချိန်ကပေါ့နော်ထပ်ပြီးတော့ဝိုင်းပြီးတော့လောင်လာအားဖြည့်ပြီးတော့ဝိုင်းတွန်းပြီးကြောက်ဖို့ပဲလူတွေလို့ကျွန်တော်မြင်တယ်ဗျ။ကီဒူးစစ်သားဖွဲ့ကတော့ဒါဟိုပေါ့နော်ဟိုကျွန်တော်တို့နဲ့ဒါဆက်ဆက်မှုမရှိတဲ့အတွက်ဘယ်လိုအခြေအနေလဲဆိုတော့ကျွန်တော်မသိရဘူးကျွန်တော်ကတော့ဒါဟိုပြောချင်တာဆိုတာထက်ပေါ့နော်ဟိုဟာလက်ရှိအခြေအနေကအရှင်ဟိုတခုကိုတော်လိုင်းကရောက်လာပြီအဲကျွန်တော်တို့အားဖြည့်မှုကြီးကတော့လုံနေပါသေးတယ်။နောက်ပြီးတော့ဘောနော်ကျွန်တော်တို့တော်လိုင်းရေးနဲ့ပတ်သက်ပြီးတော့ဟိုစီကန်းနေလဲကျွန်တော်တို့တည်တူတွေအများကြီးတည်လာကြပြီ။အတွေ့အကြုံတွေလည်းအများကြီးရလာကြပြီနော်။အဲ့တော့ကျွန်တော်တို့မှာတော်လိုင်းမှာကြာဆုံးမှုဆိုတာလည်းရှိတယ်။ဆုံးရှုံးမှုတွေဆိုတာလည်းရှိရဝမ်းနည်းမှုတွေလည်းကျွန်တော်ရှိခဲ့တယ်ဘောနော်။ဒါပေမဲ့ကျွန်တော်တို့ပြီးခဲ့တဲ့ဒီ NUG ဘုံတွေ Silent Strike တွေရဲ့လုံရက်တွေဖြစ်ရက်တွေကိုကြည့်ပြီးတော့ကျွန်တော်တို့လုံးဝကိုအားရော့ရမရှိဘူး။အဲကျွန်တော်တို့ပေးပတ်ဝင်ချင်းကသူကမပါဘူးလို့မထင်နဲ့အကုန်လုံးကပါဝင်နေတယ်အဲ့တော့ကြောင့်မို့ပေါ့နော်ကျွန်တော်တို့အားလုံးကမလျော့ပါနဲ့ပြည်သူအားနဲ့တော်လန်ရဲ့ပွဲဖြစ်တဲ့အတွက်ပေါ့နော်ပြည်သူအားကိုပဲအဓိကပေးကြပါလူတူဦးတယောက်ချင်းစီကပေးတဲ့အားကိုတော်လန်ရေးတက်သားတိုင်းမှာအလိုရှိပါတယ်ဟုတ်ကဲ့အခုကတော့ကျွန်တော်တို့ NUG အစိုးရနဲ့ပေါ့နော်ကျွန်တော်တို့ပူးပေါင်းပြီးတော့ဒီပြည်သူ့ရင်ဝင်ခေလုံတဲ့သူတွေကိုအဓိကတော့လုံရောက်နေမြေတွေပို့ဆောင်ပြီးတော့ဟိုနေရေးထိုင်ရေးစားရေးတောက်ရေးရစဒါ NUG အစိုးရကနေစီစဉ်ပေးနေရရှိတယ်။နောက်ပြီးတော့ကျွန်တော်တို့ဒီပြည်သူ့ရင်ဝင်လိုဖွဲ့စည်းရတဲ့ဟိုရှိတဲ့အရာလေးတွေနဲ့ပေါ့နော်ပေါင်းဆက်ပြီးတော့ကူညီပေးနေရရှိတယ်။အဓိကကတော့ဒီပေါ့နော်ဟိုပြည်သူကြားထဲမှာပုံကုန်နေသူတွေနောက်ပြီးတော့ဒီလုံရောက်နေမြေသွားဖို့အတွက်ကူပေါ့နော်အဲလိုအပ်နေတာရောရှိတယ်ပေါ့နော်လိုအပ်နေတာရောရှိတယ်အဓိကတော့ဟိုသွားကနိုင်မှုအတွက်အချိန်ဆက်တွေအကူအညီတွေအဲအဲ့ဥစားတွေကတော့အဓိကလိုအပ်နေရပေါ့နော်အဲအဲ့လိုမျိုးလိုအပ်တဲ့သူတွေရှိရင်လည်းဒါကျွန်တော်တို့လိုပေါ့နော်ဟိုဈားတွေကချိန်ဆက်ပြီးတဲ့ပြည်သူ့ရင်ဝင်အဖွဲ့အစည်းတွေကိုအဲကျွန်တော်တို့ဆက်သွယ်ခိုင်းလို့ရတယ်ပေါ့နော်အဲ့လိုမျိုးလမ်းညွန်ပေးတာမျိုးကိုပြည်သူတွေဘက်ကလုပ်ပေးနိုင်ရင်တော့ပို့ပြီးတော့အဆင်ပြေတယ်နောက်ပြီးတော့ဒီဟိုပေါ့နော်မိမိနားမှာအဲ့လိုများဟိုစီရီယန်စစ်သားတွေပါဒုက္ခရောက်နေတာရှိရင်လည်းကိုယ်တိုင်ကူညီပေးရမျိုးတစ်ထပ်ပေါ့နော်ကျွန်တော်တို့လိုလုပ်နေတဲ့အဖွဲ့အစည်းကိုလမ်းညွှန်ပြီးကူညီပေးတာပိုကောင်းတယ်။ဘာလို့လဲဆိုတော့ကိုယ်တိုင်ကူညီပေးတာကြောင့်တို့တွေအနေရရှိပါတယ်။တကယ်အနေရရှိပါတယ်။အဲ့တော့ကိုယ်တိုင်ကူညီပေးတာဆိုင်ကျွန်တော်တို့လိုအဖွဲ့အစည်းတွေကိုလမ်းညွှန်ပြီးတော့ဟိုဆက်တယ်ဆွေးနွေးတာတွေ။ဒါမှမဟုတ်ဟိုသူတို့မဆက်တယ်ခိုင်းတော့ကျွန်တော်တို့အဖွဲ့အစည်းတွေကိုဘယ်လိုတရင်ပေးပို့တာတွေအဲ့လိုမျိုးတွေလုပ်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျာ။ဟုတ်ကဲ့အဲအခုလောတရတော့လောက်တာကတော့ကျွန်တော်တို့သူတို့ဘောက်သူတို့တချို့သူတွေကြောင့်တိုက်ရိုက်ကျွန်တော်တို့ဒီဟိုလုံမြောက်နေမိနေတိုက်ရိုက်ချိတ်ဆက်ပြီးသွားတာလည်းရှိတယ်ဗောနော်အဲအများစုကတော့ကျွန်တော်တို့လိုအခွင့်အရေးနဲ့ချိတ်ဆက်ပြီးတော့လောက်တာတော့ရှိတယ်
ဟိုရှိရပေါ့နော်ဒါပေမဲ့ဆက်သွယ်မှုမှာတော့အချိန်ကာလကြာမြင့်မှုရှိရကျွန်တော်တို့မှာစီစစ်ရတာနဲ့တခြားဥစ္စာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုအချိန်ကာလကြာမြင့်မှုရှိရအဲ့ဒါလေးပဲကြာတာပါတခြားဖွဲ့တွေကတော့ကျွန်တော်တို့လုပ်နေတဲ့ဖွဲ့စီကတော့မရှိဘူးပြဒီကျွန်တော်သိတော့ဒီနှစ်ဖွဲ့ပဲရှိကြပါတော့နော်နောက်ပြီးတော့ဒီ NGO တို့ဘာလို့ကူညီပေးနေတဲ့အဖွဲ့ရလဲကျွန်တော်တို့စီကစီစစ်ပြီးသားသူတွေပေါ်မှာတို့ကိုဆွဲပြောင်းတာဖြစ်တဲ့အတွက်ပေါ့နော်အဲဒါကျွန်တော်တို့စီကိုပဲညှို့တာတော့ပို့ပြီးတော့အဆင်ပြေပါတယ်ရေတော့ဘုအောင်ရမည်ရေတော့ဘုအောင်ရမည်ဝင်ကြီးကအခြေခံဥပဒေ2008ခုနှစ်ပုံမှာ419ရာမောင်းရံတော်အားအရေးပေါ်အခြေအနေကြီးလာလိုက်သည်လောင်တိုက်ဒီနေ့အရှိတ်ကောင်းငင်လောကရတ်တခွင်လုံးညိုမှိုင်းနေလေရဲ့ပူဆွေးနေတဲ့မျက်ရည်ဇက်တွေဟာကျုံဆင်းလာတဲ့မိုးရည်ဇက်တွေနဲ့အတူငါတို့ရဲ့ရင်ပတ်ထဲနေရာယူရင်ပါတီဆိုဒီမိုကရေစီအချိန်ထဲမှာအနေရောင်ဝိယုံပိုင်ရှင်ရဲ့အတန်ကအရှက်ကျိုးပြက်နေတဲ့ငှက်ဆိုးထိုးတဲ့လူဘာဝါလို့အာနာတခိုးဓမြတွေပဲရက်တီနေလေရဲ့မတရားသဖြင့်အဆုံးအဖြတ်ကိုအပြုံးမပြတ်တုံ့ပြန်လိုက်တာကကျွန်တော်တို့ရဲ့ညင်မြတ်တဲ့အမိသူရင်ဘတ်ထဲမှာတော့တစ်ချိန်ကလူလို့ထင်ပြီးအေးလို့အရာပေးခဲ့တဲ့အာနာယူခွေးတတိုက်ရဲ့အကြံမိုက်နဲ့ပြန်အကိုက်ခံရတဲ့ခံစားချက်သူ့ရဲ့သားသမီးတွေကိုစစ်ခွေးတအုပ်ကညစ်သေးဆုပ်ပဲ့နှိပ်စက်နေလို့တိတ်ထက်တဲ့ဓာတ်နဲ့နှလုံးသားကိုမှုန်းခံထားရတယ်လို့နာကျင်နေလေရဲ့ဒါပေမဲ့သူ့ခြေလှမ်းတွေကတက်ကြွနေစေငေးကြည့်နေတဲ့မျက်ဝန်းတွေကတောက်ပနေစေလင်းလက်နေစေမဝေးတော့တဲ့အောင်ပွဲကထောင်ထဲကအပြစ်မဲ့ဘဝတွေကိုပြန်ယူပေးမယ်ဆိုတာသူတေချာသိနေလေရဲ့ခိုင်မြဲတဲ့ယုံကြည်ချက်တစ်ခုသူ့နှလုံးသားမှာရှိတယ်ဒါသမီးတွေရဲ့တစ္ဆာကိုသူ့မေတ္တာနဲ့ရခဲ့လို့သူဘယ်တော့မှရှုံးနိုင်မသွားဘူးမပြဆောက်တည်ခဲ့တဲ့သူ့ကိုချင်းတရားကိုအပူယုတ်နဲ့လူယုတ်တတိုက်ကရင်ဆိုင်မှုတတ္တိဗလာနတ်တိဖြစ်နေကြတယ်။တရားယုံဟာမတရားယုံအဖြစ်အသွင်ပြောင်းစနစ်ဟောင်းကိုအကောင်အထည်ဖော်ဖြစ်ပြောင်းခြင်းနဲ့စစ်တရောင်းစားတစုကြောင့်ဥပဒေဟာစုတည်သွားတယ်။ဒါပေမဲ့ဖိရင်ကြွထိရင်ချတဲ့သူရဲကောင်းတွေရဲ့ရင်ထဲကဒီမိုကရေစီမီးတောက်ကပြီးပြောင်းမသွားဘူး။အာဏာရှင်ကိုတွန်းလှန်တပြည်လုံးညံနေတဲ့တန်ဖိုးတန်တွေကတိတ်ဆိတ်မသွားဘူးကျမမှာပြည်သူတွေပဲရှိပါတယ်ဆိုတဲ့မေပြောခဲ့တဲ့လေးနက်တဲ့စကားတခုငါတို့ရဲ့အသေးသေးဆွဲမှတ်ရင်တော်လှန်မီးတောက်တွေနဲ့မှောင်မိုက်ဖုံးမိစာအစစ်ဖက်စစ်လက်ပါစွေတွေကိုလောင်းတိုက်သွင်းပစ်ကြပါစို့ဒီမိုကရေစီတရေကောင်းညီနောင်အပေါင်းတို့ຫນွေဥပိုစေတစ်是谁呀妈呗满家都带回奈我奈呀妹那么不够对三娘慢慢呀呗也是家人没努力的妈有没有累把他家面阿龙呀我不敢抵抗吧呗路路之美
si se llama ve Nadia tu está y fue Yeah, I mean.